once upon a time ရရပေါ့နော်စကားလေးရတော့အဲ့နံပါတ်လေးပါသူကတော့အဲရေတုံးကခြေတုံးကရံကုန်မြို့ပြရဲ့အကြောင်းပေါ့အဲ့မှာကုလူမင်းရဲ့အကူရဲ့တရားသစ်ဆောင်နေအများကြီးပါပဲဒီကတော့မိုးရီကူကျွန်တော် 2010 လောက်တုန်းကကိုသမိုင်းကိုရေးချသူများဆိုတဲ့ဇာတ်ကားတစ်ခုကို writer သားညီနဲ့တွေ့ပြီးတော့ရိုက်ဖြစ်ခဲ့တယ်အဲ့ဒီတော့ hip hop ဂီတာကိုအခြေခံတဲ့လမ်းမပေါ်ကလူငယ်တွေအကြောင်းပေါ့အခုဒါကကြတော့ rock ဂီတာကိုအခြေခံထားတဲ့ rocker တွေအကြောင်းပေါ့ပြောပြောရရကိုရေးဒီစကားကိုလဲလိုက်ဟုတ်ကမ္ဘာတော့ဟိုကုမ္ပဏီမှာဝန်ထမ်းလုပ်တဲ့ကမ္ဘာကြီးတောင်နေနဲ့ဘာမှမပြောဆောင်တာပါ။ဘုရားစား။ကျမကိုခေါ်ရစေ။ Cherry ကို။ Mohiko ကို။မင်းရစားကသူ့အလုပ်ကနေပြီးတော့ဖြုတ်လိုက်တဲ့စာဝန်ကပေါ့။ဝင်နေဆိုရင်ပဲအကူကဒီကိုလိုမျိုးစီကိုတွားပြီးတော့စုံစမ်းခိုင်းလိုက်ချင်တော့အကူစုံစမ်းခိုင်းတော့မှမစုံစမ်းပဲနဲ့သူ့မောင်ကိစ္စနဲ့အဲလိုရောက်သွားတဲ့အချိန်မှာပြဿနာတက်တာပေါ့နောက်ဆုံးပဲမိုးရီကို coach ကုမ္ပဏီကနေပြီးတော့အလုပ်ထုတ်လိုက်တဲ့ပုံစံမျိုးပေါ့အဲလိုလေးရိုက်တာပါ။ဟဲ့ငါမရဲငါမရဲကျွန်တော်လည်းဘေးရတာနဲ့ကဒီတငယ်ချင်းပါတနာပေါ့သူကလောဘဆိုင်တယ်ကျွန်တော်ငွေထုတ်ပေးတယ်အဲ့အမို့နှစ်ယောက်တူလောက်ကြတာကျွန်တော်လုပ်ငန်းလေးအားလုံးတော့ဆက်ဖြက်စီးလာတယ်အဲ့ဖြက်စီးလာဘသူလဲပေါ့ဘာကြောင့်ဖြက်စီးရလဲဆိုပြီးကျွန်တော်ခုနရိုက်သွားတဲ့စင်လေးကအဲ့လေးကိုမေးတဲ့စင်လေးပါ bonus move ဆိုတာမြင်တယ်အဲ့ဒါဘာကြောင့်ပေးရစီဘုရားစားကျွန်မကိုပြီးရစီ350ပြီးအလုပ်ထုတ်လိုက်ပြီဆိုတော့ကိုနဲ့ကိုလူမင်းရဲ့စပွားပြိုင်ဘက်ရန်ဘက်ပေါ့တကားလုံးလုံးဝမတည့်ဘူးနော်အဲကိုရိုးနှစ်ယောက်ကြောင့်မို့ဒီဇက်ကဖြစ်လာတယ်ပေါ့အဲ့လိုပုံစံမျိုးပေါ့တော်တော်သူနဲ့စီဇန်သူတွေရဲ့စေတနာတစ်ခုလို့ပြောလို့ရပါတယ်ဒါဆိုဒီနေရာမှာတခြားဆပ်ပိုးတယောက်သုံးနိုင်ရင်လည်းရတယ်ဆိုတဲ့နေရာမျိုးတွေမှာသူကတကယ်ကိုလိုက်ဖက်တဲ့မင်းသားတွေကိုရှာပြီးတော့သုံးတယ်ရုပ်ရှင်ကားကြီးကိုရုပ်ရှင်ကားကြီးနဲ့ထိုက်တန်စွာကြည့်လို့ရရမယ်ပေါ့နော်အဲ့ဒီစေတနာလေးတစ်ခုတော့ထင်ထင်ရှားရှားမြင်ရပါလိမ့်မယ်